ကျွန်တော်ဒီနေ့တက်ဆက်မဲ့အကြောင်းအရာကတော့အပတ်စဉ်ပတ်တိုင်းတင်ဆက်တဲ့အကြောင်းအရာနဲ့နည်းနည်းလေးကွာတယ်။ဘာဖြစ်လို့ဆိုတော့အရင်တော့ကျွန်တော်တင်ဆက်ခဲ့တဲ့အကြောင်းအရာတွေကအင်ချမ်းမြေအကြောင်းကိုပြောပြီးတော့အခုကလေယာမြေလေယာမြေနဲ့အင်ချမ်းမြေကတခါတလေမှားယွင်းပြီးတော့ဝေတက်တယ်အဲ့ဒါကြောင့်လေယာမြေအကြောင်းကိုလေကျွန်တော်တို့သိဖို့လိုတယ်အဲ့ဒါကြောင့်ဒီနေ့ဒီအကြောင်းအရာကိုကျွန်တော်တင်ဆက်ပေးဖို့ရွေးချယ်ထားတာဖြစ်တယ်လေယာမြေကိုဝေရင်ပုံစံခုနှစ်ကိုတည်ထားရမယ့်အချက်၉ချက်ကိုဒီနေ့ကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်ဒါအင်ချမ်းမြေကိုလှုပ်တဲ့လူတွေအတွက်သတိထားမယ့်အချက်တွေကိုသိရှိနိုင်ဖို့အတွက်ဒီနေ့ကျွန်တော်တင်ဆက်ပေးခြင်းဖြစ်တယ်အကြောင်းအရာကတော့၉ချက်ရှိတယ်အဲ့ဒီမှာအပိုင်းနှစ်ပိုင်းနဲ့ကျွန်တော်တို့တွေ့နိုင်တယ်ပထမဆုံးအပိုင်းကလေယာမြေမှာခွင့်ပြုထားတဲ့အရာရှိသလိုတားမြစ်ထားတဲ့အရာဆိုတော့နှစ်ပိုင်းကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့ဒီနှစ်ပိုင်းကိုပထမဆုံးပိုင်းနဲ့ဒုတိယပိုင်းဆိုပြီးတော့နှစ်ခုကိုကျွန်တော်ပြန်ဆက်တော့မှာဖြစ်တယ်ဒီနှစ်ခုစလုံးကိုကျွန်တော်ဒီဗီဒီယိုတစ်ခုထက်မှာပဲတပရိတ်တယ်ကျွန်တော်တင်ဆက်တော့မှာဖြစ်ပါတယ်ခွင့်ပြုထားတဲ့အချက်ကတော့၄ချက်ရှိတယ်ခွင့်မပြုထားတဲ့အချက်က၅ချက်ရှိတယ်ဒီနှစ်ခုကိုကျွန်တော်တင်ဆက်ပေးမှာဖြစ်တယ်ခွင့်ပြုထားတဲ့အချက်တွေကနံပါတ်၁ရောင်းလို့ရတယ်လေယာမြေကိုရောင်းပိုင်ခွင့်ရှိတယ်ပေါင်ပိုင်ခွင့်ရှိတယ်လေမြေတွေကိုအခက်အခဲတစ်ခုခုကြုံတွေ့လို့ပေါင်လို့ရတယ်သူများကိုတော့ပတ်စံကိုယူပြီးတော့ကိုယ့်ရဲ့အခက်အခဲကိုဖြေရှင်းပိုင်ခွင့်ရှိတယ်ငားရင်လို့ရတယ်အလဲအလဲလို့လို့ရတယ်နောက်တစ်ခုကအမွေပေးလို့ရတယ်ဒီလေယာမြေကိုအမွေပေးပိုင်ခွင့်ရှိတယ်လဲလေပိုင်ခွင့်ရှိတယ်ငားရင်ပိုင်ခွင့်ရှိတယ်ပေါင်နှင်ပိုင်ခွင့်ရှိတယ်ရောင်းပိုင်ခွင့်လည်းရှိတယ်မြေယာမြေကိုပိုင်တဲ့လူကဒီအရာတွေကိုလုပ်လို့ရတယ်လေယာမြေဆိုပြီးတော့လေနဲ့ယာနဲ့နှစ်ခုပေါင်းထားတာကိုကျွန်တော်တို့တွေ့ရတယ်လေယာမြေလေဆိုတာကတော့စဘာတွေစိုက်ပျိုးတဲ့အရာကိုလေမြေဆိုပြီးတော့သတ်မှတ်ပြီးတော့ယာမြေတွေကြတော့တောင်ယာမှာစဘာစိုက်တဲ့တောင်ယာမြေတွေအဲ့ဒီတော့အသေးအနှံတွေအဲ့ဒီမှာကျွန်တော်စိုက်ပြုတ်လို့ရတယ်။နံပါတ်၁ကတော့ရောင်းလို့ရတယ်၊ပေါင်လို့ရတယ်၊ငှားလို့ရတယ်၊လဲလေလို့ရတယ်၊အမွှေးပေးလို့ရတယ်။နံပါတ်၂ကတော့ဘာအကြောင်းနဲ့ပဲတိမ့်သိမ့်ရောချေရမှာဖြစ်တယ်။မြန်မာနိုင်ငံကတော့ထူချားတယ်။ဘာအကြောင်းနဲ့ပဲတိမ့်သိမ့်လို့ပြောတဲ့အခါမှာစစ်တပ်ကတိမ့်လို့ရှိရင်တောင်းတန်းပတ်စံတွေရလလိုက်ရထားမှရှိဘူး။တကယ်တမ်းဆိုရမယ်။သူရဲ့မြန်မာပြည်ရဲ့ပြတ်ထန်းထားတဲ့စီမင်းစည်းကမ်းတွေထဲမှာဆိုလို့ရှိရင်ဘာအကြောင်းနဲ့ပဲတိမ့်သိမ့်သိမ့်နေဆိုလို့ရှိရင်အဲ့ဒီသိမ့်တဲ့လူကဒီမြေပိုင်ရှင်ကိုပတ်စံရောကြီးပေးကိုပေးရမယ်အဲ့ဒါခွင့်ပြုထားတဲ့ဟာနံပါတ်3ကျတော့လေမြေဆိုလို့ရှိရင်တော့တိုင်းပြည်နယ်မှာရှိတဲ့လေယာမြေစစ်စစ်ရဲ့အဖွဲကစစ်စစ်ပြီးမှဘ ਹੁ ကခွင့်ပြုထားတာဖြစ်တယ်။တိုင်းနဲ့ပြည်နယ်မှာရှိတဲ့လေယာမြေစစ်စစ်ရဲ့အဖွဲဆိုတာရှိတယ်။နော်။အဲ့ဒီအဖွဲကစစ်စစ်ပြီးတော့ဘ ਹੁ လေယာမြေစစ်စစ်ရဲ့အဖွဲကခွင့်ပြုချက်ပေးရတယ်။အဲ့ဒါကိုလေကျွန်တော်တို့သိဖို့လိုတယ်။နံပါတ်၄ချက်ကြတော့လေနဲ့ယာပထမဆုံးကလေအခုကျတော့ယာယာမြေတွေကိုဆိုလို့ရှိရင်တိုင်းနေပြည်နယ်မှာရှိတဲ့လေယာစစ်စစ်ရဲ့အဖွဲကစစ်စစ်ပြီးတော့ဒီတိုင်းနေပြည်နယ်မှာရှိတဲ့အစိုးရကခွင့်ပြုလို့ရတယ်ဘ ਹੁ ကခွင့်ပြုစရာမလိုဘူးတိုင်းနေပြည်နယ်မှာရှိတဲ့လေယာစစ်စစ်ရဲ့အဖွဲကစစ်စစ်ပြီးတော့တိုင်းနေပြည်နယ်မှာရှိတဲ့လေယာစစ်စစ်ရဲ့အဖွဲကနေပြီးတော့ခွင့်ပြုချက်ထုတ်လို့ရတယ်လေမြေကြတော့ထုတ်ပန်ခွင့်မရှိဘူးဟုတ်ဘ ਹੁ ကနေပြီးတော့ခွင့်ပြုချက်ထုတ်ရတယ်အဲ့ဒါလေမြေနဲ့ယာမြေကိုကွာခြားတဲ့အပိုင်းဖြစ်တယ်ဒုတိယအပိုင်းကြတော့ဘယ်ပိုင်းကိုကျွန်တော်တို့တွေ့နိုင်လဲဆိုလို့ရှိရင်တားမြစ်ချက်လေနဲ့ယာမှာဆိုလို့ရှိရင်တားမြစ်ချက်လည်းရှိတယ်အဲ့ဒီတားမြစ်ချက်ကိုဘုံကျော်လို့မရဘူး
ไอ้ดิตามิเช็คบองโจวิสโลชินจันนารุปยัตนาจอมเองปาปยัตนาเดจอมเลยสราโกทีนี้ดีสิบวยบุหุตุตะอินชามีบุหุตุตะเลมีบุหุตุตะมาเนี่ยบิดอจันนอเซบิดอเดนเซปิมาพิเดตามิเนี่ยเช็คนับติกาบาลสโลชินเองสาวลูกยาวนุ่มยาวูอาชานีมาต้องยาวลูกตุลปยอดหาเลยอาชานีเนี่ยมาต้องยาวูเลมีโกอาชานีเนี่ยมาต้องยาวูยามีโกอาชานีเนี่ยมาต้องยาวูสโลชินากาเอดีเนียมาเองสาวลูกมียาวูสาวเป็นคนมีชีบูเลมีมาเองสาวเป็นคนมีชีบูยามีมาเองสาวเป็นคนมีชีบูคนผิวเช่นมาเปิดหาวูสาวเดสโลชินพัฒนาจีจีจันนโรด้วยในเนี่ยอะไรก็จันนโรที่ท้าบอลเลยเองแชมีกูเวเร่ขมาตะคาร์คาร์จ้าลุชิงเลเรโกตัมมาทาระด้วยอะไรยามีเรโกตัมมาทาระด้วยอะไรอะไรเรโกจันนโรเองสาวปังควีมชิบูควีมพิวเชมชิบเนี่ยบ่โหก็ควีมพิวเชมชิบเนี่ยตายเนี่ยปีเนี่ยก็ควีมพิวเชมชิบเนี่ยเองลงว่าสาวปังควีมชิบูนอกจากว่านับบันยูจารอเลียมาลบเบลงวะมาทายเลมีพิเดยามีพิเดสโลชิงเอ็ดเลมียามีกูมาลบซาเบดีไทม์อัลลัดจิทาลมียาวูอะดาอุบเดเอ็ดฮาซิมิสิกันมาลบูอะลมาลบเบทาร์สโลชิงลูเตียยาวกาเอ็ดฮากูมาลบพยองเป็นลบเดสโลชิงลบเดลูวะเซนเนสโลชิงไปในเล็บยาอุบเดะตัดดอกเจ้าบกองเนี่ยตัวเมียไปน้อยไหมมันเล่าไปทาลงเมียบุญนับไปต้องสิแกมาพ่อเพียะพ่อเพียบากะบ่โหกะตึงเลี้ยงเปลี่ยนไม่ได้เมียบุญเลยไอ้ดิฮะลงวะลงวะเปลี่ยนยาเป็นความสิรบุญบาดคุมาเลยอยู่จะยามาหมอบุญสิแกมพ่อเพียะได้ด้วยจังนับไปเลยจ้ารอความผิวเช่นไม่ชีวิตสบายเนี่ยมาแต่ชาตินั้นเลยใส่ลงยาบูทีมีก็สบายใส่ได้สวยสบายไปใส่ยามะแต่ชาตินั้นเลยคนผิวเช่นไม่ชีวิตลงวะลงวะใส่ผิวปังเพิ่มชีวิตอะไรตัวเราอยู่จีเลยเลียมีมาแต่ชาตินั้นเลยใส่ลงยาบูคนผิวเช่นต้องอะไรสระจันทร์ตุ้ยท่ามาพิจารณาอะไรปงจันคนนี้ลูกคนนี้เนาะปงจันคนนี้ก็ปงซันคนเนี่ยผิดอะไรไอ้ดิปงซันคนเนี่ยก็เลมีเลยผิดเลยปงซันคนเนี่ยมาตุ้ยเนี่ยไปสู้ไอ้ดิมีก็เลียมีปงซันคนเนี่ยมาคนผิวเช่นลิเช่สิเลยตามเช่ก็งาเช่สิเลยนับบังงาจะดองนั่งช้าดากรุ่งต้องปังขึ้นต้องผิวปังขึ้นมาเปียบุยองดากรุ่งมาเลียบุงาดากรุ่งมาเลียบุไอ้ดิเปียนั่งช้าเลยเนี่ยลงว่ามาปัตตายบุดีเลียมีปงสังคนก็นั่งช้าได้ด้วยต้องผิวชินงานยันชินอะไรมายองเวชินยองเวลูกชินนั่งช้าได้ก็ลงวะลงวะคุณผิวบุอะไรเปียเลียมีก็ลงวะนั่งช้าได้ด้วยต้องผิวคุณผิวบุยองปังคุณผิวบุงานยันคุณผิวบุนั่งช้าได้ส่วนเนาะเป๊ะนะอะไรตัวยิ่งชีเลยအဲ့ဒါကအင်ချမ်းမြေမှာတိထတဲ့နဲ့ဘဟုတုတရဖြစ်တယ်အင်ချမ်းမြေလှုပ်ရင်လှုပ်ရင်နဲ့လေမြေတွေကိုမွေမိလို့ကျွန်တော်တို့မတိလို့ရှိဝယ်မိမှာပဲမွေမိအောင်အတွက်ဒီနေ့ဘဟုတုတအနေနဲ့ကျွန်တော်တင်ဆက်ပေးခြင်းဖြစ်တယ်လေယာမြေဆိုတာနဲ့ပုံစံခုနှစ်မှာဇာချုပ်စာတန်းနဲ့တွေ့နေရပြီဆိုလို့ရှိရင်အဲ့ဒါလေယာမြေပဲဒီပုံစံခုနှစ်မှာရှိတဲ့လေယာမြေကိုဝယ်တဲ့အခါမှာတော်တော်သတိထားမယ့်ဟာကဒီလေယာမြေပေါ်မှာလုံးဝအင်ဆောက်ပိုင်ခွင့်ရှိဘူးဆိုတဲ့ဟာပဲအဲ့ဒါဟာဆိုလို့ရှိရင်တော်တော်အရေးကြီးတယ်လေမလုတ်ဘဲနဲ့လေဖြည့်တဲ့နဲ့လေမလုတ်ဘဲနဲ့နေလို့ရှိရင်တော့အန်ဒါစကင်ဖောက်ပြတ်မှုနဲ့ဘိုးကသိမ့်ပြီဆိုပြန်မရခွင့်မရှိတော့ဘူးတခြားသိနိုင်တယ်ပြောင်းလဲစိုက်ပျိုးပိုင်ခွင့်မရှိဘူးနိုင်ငံခြားသားတွေကိုရောင်းခွင့်မရှိဘူးငါခွင့်မရှိဘူးနိုင်ငံခြားသားတွေနဲ့လုံးဝပတ်သက်ပိုင်ခွင့်မရှိဘူးဆိုတာကိုဒီနေ့တင်ဆက်ခြင်းဖြစ်ပါတယ်ဒါအင်ချမ်းမြေလောက်တဲ့လူတွေဘဟုတုတရမယ်လို့လဲကျွန်တော်ယုံကြည်ပါတယ်နောက်ပတ်မှပြန်ဆွန်ကြရအောင်ဗီဒီယိုအောက်က Subscribe နီကိုနှိပ်ခေါင်းလောင်းကိုတီးပြီးတော့ကျွန်တော် channel ကိုအားပေးလို့ရပါတယ်